မင်္ဂလာပါခင်ဗျာအခုချိန်ကစပြီး2024ခုနှစ်မေလ21ရက်နေ့မနက်ခင်းမှတင်ပြပေးမယ့် Radio NUG စီးရီးသတင်းများကိုဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာအခုပထမဆုံးတပုတ်အနေနဲ့စေကောင်စီတပ်စခန်း10ခုထပ်မနေတိမ့်ပိုက်ခဲ့ကြောင်း KIA ကြေညာတဲ့သတင်းကိုတင်ပြပေးပါမယ်။ကချင်ပြည်နယ်လိုင်စာနဲ့ဝိုင်းမော်အကြားကစေကောင်စီတပ်စခန်း10ခုထပ်မနေကိုပူးပေါင်းတပ်တွေနဲ့အတူတိုက်ခိုက်တိမ့်ပိုက်လိုက်ကြောင်း KIA ကပြောကြားကြောင်း VOA မှာဖော်ပြထားပါတယ်။တချိန်တည်းမှာပဲဝိုင်းမော်မြို့မှာစီရေးတင်းမာနေပြီးတော့ပူတာအိုမိုးမောက်မန်စီဘက်မှလည်းတိုက်ပွဲတွေဆက်လက်ပြင်းထန်နေပါတယ်။ဗမော်မြေကြီးနားကလန်လိုင်စာနဲ့ဝိုင်းမော်အကြားကစစ်ကောင်စီတပ်စခန်း10ခုလောက်ကိုပြီးခဲ့တဲ့စနေနေ့မနက်ကစတင်ပြီးတော့ KIA နဲ့ပူးပေါင်းတပ်တွေကထိုးစစ်ဆင်တိုက်ခိုက်ခဲ့ရမှာညနေပိုင်းမှာတပ်စခန်းကြီးတပ်စခန်းငယ်10ခုလောက်ကိုသိမ်းယူခဲ့တာလို့သိရပါတယ်။တနင်္ဂနွေနေ့သကောင်းရံအချိန်မှာတော့တပ်စခန်း2ခုထက်ထပ်မံသိမ်းယူခဲ့ပြီးတော့ရွှေညောင်ပင်အခြေဆိုင်ခမရ321တပ်စခန်းမှာတိုက်ပွဲဆက်လက်ပြင်းထန်နေကြောင်း KIA ပြန်ကြားရေးတာဝန်ခံဘူမူကြီးနော်ဘူးကပြောကြားထားပါတယ်။ဒီတိုက်ပွဲတွေဟာ18ရက်နေ့ကစတိုက်ခဲ့တာဖြစ်ပြီးတော့ဒီ3ရက်အတွင်းမှာအဓိကစခန်းကြီးတွေဖြစ်တဲ့ဝထောင်ပွန်၊ချင်းအင်ဦးကောင်၊ကစူး၊လုံဆက်ပွန်အပါဝင်၊အောင်မြေတက်အောင်မြေနှင့်ခါရှိစတဲ့စခန်းငယ်တွေပါဆိုစခန်း10ခုခန့်ရှိကြောင်းသိရပါတယ်လက်ရှိတိုက်ပွဲပြင်းထန်နေတဲ့နေရာဟာဝိုင်းမော်မြို့တောင်ဘက်မြင်းကြီးနားဗမော်လမ်းကျောမှာဖြစ်ပြီးတော့ဝိုင်းမော်မြို့အရှိတ်ဘက်ဝိုင်းမော်ကံပိုက်တီလမ်းကျောကဝူရန်နဲ့ဝါရှောင်ကြားမှာလည်း KIA နဲ့ပူးပေါင်းတပ်တွေရောက်ရှိနေပြီဖြစ်ကြောင်းသိရပါတယ်ဝိုင်းမော်မြို့ဟာစီရေးအရာချင်းချောက်ခံနေရတဲ့အခြေအနေမှာရှိနေချိန်မှာပဲပူတောင်မြို့နယ်နဲ့မိုးမောက်မန်စီဘက်မှာလည်းတိုက်ပွဲတွေဆက်ရှိနေကြောင်းဘူမူကြီးနော်ဘူးကပြောပြထားပါတယ်ခင်ဗျာဆလဘီအာရခတက်တော်နဲ့ဒေသခံမွတ်စလင်ပြည်သူတွေကြားနိုင်ငံတကာရောက်အဖွဲ့အစည်းတချို့ကစစ်ကောင်စီရဲ့အာဘော်အတိုင်းသွေးခွဲနေတဲ့တဲ့တင်ကိုတင်ပြပေးပါမယ်။နိုင်ငံတကာရောက်အရက်ဘက်အဖွဲ့အစည်းအမေရိကန်တွေနဲ့ရိုဟင်ဂျာအရေးလှုပ်ရှားသူတချို့ကစစ်ကောင်စီရဲ့အာဘော်အတိုင်းအာရခတက်တော်နဲ့ဒေသခံမွတ်စလင်ပြည်သူတွေကြားညီညွတ်မှုတွေကိုပြိုကွဲအောင်လှုံ့ဆော်နေတယ်လို့အာရခတက်တော် AA ကဒီနေ့မေလ20ရက်နေ့မှာထုတ်ပြန်ထားပါတယ်။စစ်ကောင်စီနဲ့ပူးပေါင်းနေတဲ့ RSO, ARSC, ARAအစရှိတဲ့အဖွဲ့တွေနဲ့အတူပူးပေါင်းနေတဲ့နိုင်ငံတကာအဖွဲ့အစည်းတွေကစစ်ကောင်စီရဲ့အာဘော်အတိုင်းပလင်းတူဘူးစုဝါဒပြန့်လှုပ်ဆောင်နေတယ်လို့ AA ရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။အာရခတက်တော် AA အနေနဲ့ရခိုင်ပြည်နယ်မှာနေစဉ်ဖြစ်ပွားနေတဲ့တိုက်ပွဲတွေအတွင်လူမျိုးဘာသာမခွဲကြဘဲအရဲသားပြည်သူတွေကိုတိုက်ပွဲတွေကြားကနေကယ်တင်ပေးနေတယ်လို့လည်းဆိုပါတယ်။အာရခတက်တော်ကစစ်အားစစ်စည်းကမ်းနဲ့အညီတိုက်ပွဲဝင်ရမည်ဆိုတဲ့စံကိုလက်ခံထားပြီးတော့အရဲသားပြည်သူတွေရဲ့အသက်အိုးအိမ်စီးစိမ်ကိုမဆုံးရှုံးရအောင်အကောင်ဆုံးလှုပ်ဆောင်နေတယ်လို့လည်းဖော်ပြထားပါတယ်။ရခိုင်ပြည်နယ်မှာဒေသခံတွေရဲ့နေအိမ်တွေမှာပြန်လည်မနေထိုင်နိုင်အောင်စစ်ကောင်စီကတင်နန်းပေးထားတဲ့မွတ်စလင်တပ်ဖွဲ့ဝင်တွေကမိရှုဖျက်ဆီးမှုတွေအများအများပြုလုပ်ခဲ့ပြီးတော့စစ်ကောင်စီကိုယ်တိုင်ကလည်းမေလ18ရက်နေ့မှာဘူးဒီတောင်မြို့ကိုလေကြောင်းကတိုက်ခိုက်ပြီးတော့မြို့ရဲ့လူနေအဆောက်အုံများအပြားပျက်စီးဆုံးရှုံးခဲ့ရတယ်လို့ AA ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။2024ခုနှစ်မေလ18ရက်နေ့ကဖော်ပြခဲ့တဲ့သတင်းတစ်ပုဒ်မှာတော့အာရခတက်တော် AA ကဘူးဒီတောင်မြို့ကိုဒရုန်းနဲ့ဘုံးကျဲချတိုက်ခိုက်လို့တည်ဆုံးတန်ရာရသူယာနေချီရှိခဲ့တယ်ဆိုတဲ့ဖြစ်စဉ်ဟာလည်းလုံးဝမှန်ကန်ခိုင်လုံမှုမရှိကြောင်း AA ကသူ့ရဲ့ထုတ်ပြန်ချက်ထဲမှာညင်းဆိုထားပါတယ်။AA အနေနဲ့တိုက်ပွဲတွေမတိုင်ခင်တည်းကပင်စစ်တွေကြောက်ဖြူအဆရှိတဲ့မြို့ကြီးတွေကပြည်သူတွေအနေနဲ့အမြန်ဆုံးဘေးလွတ်ရာကိုတိမ်းရှောင်ဖို့နဲ့တိမ်းရှောင်ဖို့အခက်အခဲရှိပါက AA အနေနဲ့အတက်နိုင်ဆုံးကူညီမှုတွေပြုလုပ်ပေးသွားဖို့လဲကြိုတင်ကြေညာထားပြီးဖြစ်တယ်လို့ဆိုထားပါတယ်ခင်ဗျာဆလဘီဝိုင်းမော်မြို့နယ်ခက်ချူကြီးရွာမှာလက်နက်ကြီးကြောက်ပောက်ကွဲတဲ့အတွက်ကြောင့်6ဦးသေဆုံး12ဦးဒဏ်ရာရတဲ့တဲ့တင်ကိုတင်ပြပေးပါမယ်။မေလ20ရက်နေ့မှာဝိုင်းမော်မြို့နယ်ခက်ချူကြီးရွာမှာလက်နက်ကြီးကြောက်ပောက်ကွဲခဲ့တာကြောင့်ဒေသခံ6ဦးသေဆုံးပြီးတော့12ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ခက်ချူကြီးရွာကွက်တင်မှာမြေကြီးနားကျပ်ပေါင်ချံရက်ကွက်မှာရှိတဲ့ကြံ့ခိုင်ရေးရုံးမှာအထိုင်ချထားတဲ့စစ်ကောင်စီတပ်ကလက်နက်ကြီး3ကြိမ်ကြောက်ပောက်ကွဲခဲ့ခြင်းဖြစ်ပြီးတော့မိသားစုတစုအတွင်းမှ3ဦးသေဆုံးခဲ့ရပါတယ်။အမျိုးသား3ဦးအမျိုးသမီး3ဦးသေဆုံးပြီးမိုင်းစားထိမှန်ဒဏ်ရာရရှိခဲ့သူ12ဦးမှာ5ဦးမှာအခြေအနေစိုးရိမ်ရာကြောင်းစေယုံနဲ့နေဆက်သူများထံကသိရပါတယ်။မွန်လွဲ့နိုင်ကဲမှာစစ်ကောင်စီတပ်ကခက်ချူကရိုးစိတ်ကိုပိတ်လိုက်ကြောင်းလည်းသိရပါတယ်။လက်နက်ကြီးကြားရောက်ပောက်ကွဲမှုကြောင့်ဝိုင်းမော်မြို့နယ်မှာရှိတဲ့ကြေးရွာအချို့မှာနေအိမ်မီးလောင်မှုများရှိပေမဲ့လည်းထိခိုက်ပျက်စီးမှုအတိအကျကိုမသိရသေးဘူးလို့သိရပါပါတယ်ခင်ဗျာ
စလင်းမြို့နယ်လင်းစင်းတိုက်နယ်ရဲစခန်းအားပြည်သူ့ကာကွယ်ရေးမဟာမိတ်တပ်ပေါင်းစုများမှဝင်ရောက်စီးနင်းတိုက်ခိုက်တဲ့တဲ့ရင်ကိုဆက်လက်တင်ပြပေးပါမယ်။မေလ18ရက်နေ့မနက်9နာရီအချိန်မှာမကွေးတိုင်းဒေသကြီးစလင်းမြို့နယ်လင်းစင်းတိုက်နယ်ရဲစခန်းအားပြည်သူ့ကာကွယ်ရေးမဟာမိတ်တပ်ပေါင်းစုများမှဝင်ရောက်စီးနင်းတိုက်ခိုက်ခဲ့ကြောင်းမင်းဘူးခရင်အမှတ်9တပ်ရင်းကသတင်းထုတ်ပြန်ထားပါတယ်။စခန်းအားစီးနင်းတိုက်ခိုက်နေချိန်မှာတက်တူတမန်လမ်းဘက်မှရန်သူတက်စစ်ကူရင်တန်းအားတက်ဖြတ်တောက်ရေးအဖွဲ့များမှဂျာပြက်တိုက်ခိုက်ခဲ့ရာရှေ့ဆုံးကားမိုင်းမိပြီးတော့ထိခိုက်ကြဆုံးသူ10ယောက်ထပ်မနေကြောင်းသိရှိခဲ့ရပါတယ်။လက်နက်ကြီးလက်နက်ငယ်များနဲ့ပစ်ခတ်တိုက်ခိုက်ခဲ့ပြီးတော့စခန်းသိမ်းရန်ကြိုးစားခဲ့ပေမဲ့ရန်သူတက်များမှအင်အားအလုံးရင်းနဲ့တက်ကူများရောက်ရှိလာတာကြောင့်မနေ့6နိုင်ခွဲအချိန်မှာမိမိတက်များပြန်လည်ဆုတ်ခွာခဲ့ရတယ်လို့ဖော်ပြထားပါတယ်။ရဲစခန်းအားဝင်းရောက်စီးနင်းတိုက်ခိုက်ခဲ့ချိန်မှာရန်သူတက်များထိခိုက်ကြဆုံးမှုများပြားကြောင်းတိုက်ပွဲအတွင်ပါဝင်ခဲ့တဲ့ရဲဘော်များမှမျက်မြင်ကိုတွေ့တွေ့ရှိခဲ့ရကြောင်းသိရှိရပါတယ်။မာမိတ်တက်များဘက်မှရဲဘော်2ယောက်မစိုးရိမ်ရဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။လင်းစင်းတိုက်နယ်ရဲစခန်းအားမင်းဘူးခရိုင်အမှတ်9တပ်ရင်းအမှတ်1တပ်ရင်းအမှတ်4တပ်ရင်းစလင်းမျိုးနယ်ပကဖဂျီဇက်အာမီ MLDC SLN PDF ဒေါင်းစစ်အောင်လိုခဲ PDF နဲ့မိုးချိုးပြောက်ကြားစတဲ့မာမိတ်တက်များမှပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းထုတ်ပြန်ထားပါရခင်ဗျာ။ဆက်လက်ပြီးရွှေဘူမှာစာသင်ကျောင်းမှာတက်ဆွေးထားတဲ့စစ်ကောင်စီတပ်ဖွဲ့ drone ဖြင့်ဘုံချတိုက်ခိုက်ခံရတဲ့တဲ့ရင်ကိုတင်ပြပေးပါမယ်။စကိုင်းတိုင်းရွှေဘူခရိုင်ရွှေဘူမြို့နယ်ခွန်တောင်းကြီးပြူရွာမှာကြေးရွာစာသင်ကျောင်းအတွင်အထိုင်ချတက်ဆွေးထားတဲ့စစ်ကောင်စီနဲ့ပြူစောတိတပ်ဖွဲ့ဝင်များကို drone ဖြင့်ဘုံချတိုက်ခိုက်ခဲ့တယ်လို့ရွှေဘူမြို့နယ်ပကဖအဖွဲ့ကထုတ်ပြန်ထားပါတယ်။မေလ19ရက်နေ့နေ့လယ်3နာရီမိနစ်20မှ9နာရီခွဲအတွင်ခွန်တောင်းကြီးရွာစာသင်ကျောင်းထဲမှာတက်ဆွေးထားတဲ့စစ်ကောင်စီနဲ့ပြူစောတိပူးပေါင်းအဖွဲ့ကို drone နှစ်စီးဖြင့်60မမဘုံသီးများကျဲချပြီးတိုက်ခိုက်ခဲ့တာလို့ဆိုပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီတပ်သားများရဲ့ထိခိုက်ဒိဆုံးမှုကိုစုံစမ်းနေစေဖြစ်ပြီးတော့ပူးပေါင်းတပ်ဖွဲ့မှ drone တစ်စီးပစ်ချခဲ့ရပြီးတော့ရန်သူနယ်မြေတွေပြက်ကျသွားခဲ့တယ်လို့ရွှေဘူမြို့နယ်ပကဖကအတည်ပြုထားပါတယ်။ပြက်ကျသွားတဲ့ drone ကိုပြန်လည်ရရှိနိုင်ဖို့ကြိုးစားခဲ့ပေမဲ့စစ်ကောင်စီကင်းဘုံများနဲ့နှစ်ကြိမ်တိုင်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တာကြောင့် drone ကိုလက်လွတ်ခဲ့ရပြီးတော့ပြည်သူ့ကာကွယ်ရေးဘုံများအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။အဆိုပါတိုက်ခိုက်မှုကိုရွှေဘူမြို့နယ်ပကဖတာဝန်ခံရဲ့ကုတ်ကင်းမှုဖြင့်ရွှေဘူမြို့နယ်ပကဖ PDO အဖွဲ့နဲ့မြို့နယ်ပကဖ PDO drone team federal wings တပ်ဖွဲ့တိုက်နယ်တပ်ပကဖနဲ့တိုက်နယ်သုံးပကဖအဖွဲ့တို့ပူးပေါင်းဆောင်ရွက်ခဲ့တာဖြစ်ပါတယ်ခင်ဗျာ။ဆက်လက်ပြီးမင်းကုန်းနယ်မြေရဲစခန်းကိုအလေးအငိုက်ဝင်တိုက်ခိုက်ခဲ့ပြီးတော့စစ်ကောင်စီဘက်မှထိခိုက်ကြဆုံးမှုရှိနိုင်လို့ဆိုတဲ့သတင်းကိုတင်ပြပေးပါမယ်။စကိုင်းတိုင်းစကိုင်းမြို့နယ်မှာမင်းကုန်းနယ်မြေရဲစခန်းကိုအလေးအငိုက်ဝင်ရောက်တိုက်ခိုက်ခဲ့ပြီးတော့စစ်ကောင်စီဘက်မှထိခိုက်ဒိဆုံးမှုရှိနိုင်တယ်လို့ People's Servant Force လက်ယုံပျောက်ကြားတပ်ဖွဲ့မှတရင်ထုတ်ပြန်ထားပါတယ်။မေလ19ရက်နေ့ညနေ4နာရီခန့်ကစကိုင်းမြို့နယ်မင်းကုန်းနယ်မြေရဲစခန်းကို People's Servant Force အဖွဲ့မှဦးဆောင်ပြီးတော့လက်နက်ကြီးလက်နက်ငယ်များဖြင့်အလေးအငိုက်အချိန်မှာဝင်ရောက်ပစ်ခတ်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဆိုပါတိုက်ပွဲအတွင်းစစ်ကောင်စီဘက်မှထိခိုက်ဒိဆုံးမှုရှိနိုင်ပြီးတော့ပူးပေါင်းတပ်ဖွဲ့မှတော်လှန်ရေးရဲဘော်များအထိခိုက်မရှိပြန်လည်ဆုတ်ခွာလာနိုင်ခဲ့တယ်လို့ People's Servant Force အဖွဲ့ကဆိုထားပါတယ်။မင်းကုန်းနယ်မြေရဲစခန်းဟာပြီးခဲ့တဲ့မေလ19ရက်နေ့ကလည်းတော်လှန်ရေးတပ်ဖွဲ့တွေလာရောက်တိုက်ခိုက်ခဲ့တာကြောင့်ပြူစော်တီ၄ဦးသေဆုံးခဲ့ရပါသေးတယ်။ယခုတိုက်ခိုက်မှုကိုတော့ People's Servant Force လက်ယုံပျောက်ကြားတပ်ဖွဲ့မှဦးဆောင်ကနေမြေကန်ပကဖာများတော်လှန်ရေးအင်အားစုများကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့ထုတ်ပြန်ကြမှာအတည်ပြုထားပါရခင်ဗျာ။အခုတင်ပြခဲ့တဲ့စီးရီးသတင်းကောင်းထုတ်ချက်တွေကိုတော့ Radio NUG သတင်းတောက်မင်းတီဟန်မင်းစစ်သွေးနဲ့ခါရှယ်တို့ကပေးပို့ထားတာဖြစ်ပါရခင်ဗျာ။